No, pulou. Então, você nem comigo, February, em cima, já é o pé. Mas ele me deu, tinha meu dano igual. De pulou, Malaysia nem uma, tinha pá nem uma. Então, não tinha nenhuma, democracia, se não me engano, teacher, ou em lecna, chibé, chimpi, chão, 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 chão,
ta chen chi ba re nau chen li myo ye a myo ta po ti sa shi mu ne myo chi se da shin da myo cha mu go tru ro wa di nai ngan ta ka ma tru ro de de ta po thut de ne ye le phit de ai ye po tru a nya ji ko yu wan myo ba re di ne chu kha ta ma ya ma a myo ta ye shi ye ti ye မျိုးသားကုန်းရေးလက္ခဏာမပတ်ကြောက်ရဲနဲ့ချင်းတို့သားနိုင်ငံရေးရှင်ဖန်ချက်အတွက်အသက်နဲ့ရင်းပြီးပေးဆက်သွားတဲ့ကျွန်တော်တို့ချင်းခေါင်းဆောင်များမြို့ချစ်ပုဂ္ဂိုလ်များတော်လှန်ရေးရဲဘော်ရဲမြများနဲ့ပြည်သူများအပေါ်ဦးစွာဦးညွတ်ကာရဝပြုပါတယ်မင်းအောင်နိုင်ဦးဆောင်တဲ့ဒီအကြံဖက်စစ်တပ်ကလူထုထံကနဲ့မတရားအာဏာသိမ်းမှုကြောင့် ချင်းပြည်သူတွေအပါအဝင်မြန်မာပြည်သူတရားလုံးဟာနိုင်ငံရေးလုံခြုံရေးစီးပွားရေးလူမှုဒုက္ခအထွေထွေနဲ့ရင်ဆိုင်နေရပြီးချစ်ပေးဆောင်ဖို့အဖြစ်မျက်စိဖို့အကိုဖြတ်တန်းနေရပါတယ်စပြည်သူတွေကိုရဲရဲဆက်ဆက်တပ်ဖြတ်ဟင်းပန်းထိုက်ဆက်ပြည်သူအုပ်အင်စီစဉ်ဒါတရေးအဆောက်အဦတွေကိုမီးရှို့ဖြစ်စီးပြီးတော့ပြည်သူပန်းပစ် ဥစ္စာတွေကိုခိုးဆိုလူနိုင်ပြီးအကြံဖက်စစ်ရဇဝတ်မှုကိုထိန်တိုင်းကျအရေးဆက်ဆုံးကျွလုံနေတာတွေ့ရပါတယ်ဒီစစ်ဘေးဒဏ်ကြောင့်ကျွန်တော်တို့ချင်းလူမှုအဆောက်အအုံဟာတနေ့နဲ့တနေ့ဆုံးယုတ်ကျစည်းလာနေတာကိုအားလုံးတွေ့ရမှာပါဒီချင်းလူမှုအဆောက်အအုံတွေပြန်လည်နလန်ထူပြီးပြန်လည်တက်မှတ်ဖို့ဆိုရင်ချင်းပြည်သူတွေကိုယ်တိုင်ကပဲ ပြန်လေတိဆောက်ရမှာဖြစ်ပါတယ်ဒါကြောင့်ချင်းပြည်သူတွေရဲ့လူမှုစီးပွားရေးဘဝအလုံးချုံရေးနဲ့ပြန်လေကူမော့လာနိုင်ရေးကိုကျွန်တော်တို့ရဲ့အမျိုးသားရေးတာဝန်တရအနေနဲ့ခံယူပြီးဝိုင်းဝန်းချိုးပန်းဆောင်ရွက်အကောင့်အထည်ပေါ်ကြပါလို့ဆိုလို့ကျွန်တော်စိတ်ထုံးပြောပါတယ်ကျွန်တော်တို့ရှင်းနေပါဒီနိုင်ငံရဲ့အချက်အလက်ကာလကိုအမျိုးသားရေးအရေးပေါ်ကာလစစ်တမ်းမှပြီး အာနာရှင်စင်းမှန်တဲ့ချက်ချနေရဲ့ဘောပိုင်ချက်ချန်ခွန်အမခန့်ချက်အတီအဝရှိတဲ့ဖက်ဒရယ်ဒီမိုကရေစီပြောင်းစုတည်ဆောက်ရေးအတွက်ကျွန်တော်တို့ချင်းဒေတာကာကွယ်ရေးတပ်ဖွဲ့နဲ့တော်တော်ပြီးမှပီဒီအက်စ်နဲ့တော်တော်ချင်းနိုင်ငံရေးပါတီခေါင်းဆောင်ရဲ့တော်တော်အရက် ဖွဲ့စည်းမနေတော့လကောက်ပြည်သူဖက်ကနေရက်တည်ပြီးတော့စီအာဖြစ်တော်လကောက်ပြန်လေတိဆောက်ချင်းအဖြစ်တော်လကောက်ဒီတောင်းဝန်တစ်ရက်ကိုခံပြီးတော့တိုက်ပွဲဝင်နေတာဖြစ်ပါတယ်ရင်းနဲ့ကျွန်တော်တို့စိန်ရနေတဲ့တိုက်ပွဲကိုချင်းလဲနေမြေမဆုံဆုံးရေးလူမျိုးမပြတ်သုံးရေးအတွက်နောက်ဆုံးတိုက်ပွဲအဖြစ်တမ်းမှတ်ကအဆုံးတိုင်တိုက်ပွဲဝင်သွားချက်ပို့အလဲအနဲ့ တန်တိချာချာချပြီးလဲဖြစ်ပါတယ်။ဒါကြောင့်ဤရေပေါ်ကာလမှာချင်းမျိုးသားပြည်သူတရားလုံးအနေနဲ့မြုံနယ်ဆူဆွဲဒေသဆွဲစိတ်သက်တွေကိုထားချက်ပြီးနိုင်ငံရေးစီအာအကောင်ဆုံးတည်ဆောက်ကတလှည့်ရေးစီတခီးလေးအတူလက်တွဲရမယ့်အချင်းဖြစ်ပါတယ်။အဲ့ဒီလေပေါ်မှာကျွန်တော်တို့ရေတာခုချောင်းလိုက်လို့မရပါဘူး။ အစနဲ့ရင်းရတဲ့ဖြီးချင်းဖြစ်ပါတယ်ဖြီးချောင်းမှာချင်မွေမူးသက်မှုန်တိုင်းထိုင်းလုံးကြီးတွေကြနိုင်ပါတယ်အဲဒါကြောင့်မင်းကြောင့်ငါကြောင့်ကျွန်တော်ကြောင့်အဲ့ဒီလေငါပန်းဖောက်ရမယ့်အဖြစ်မျိုးမကြုံရလေအောင်မိမိကြရကျွန်းကျင်ရတာဝန်ကိုစီနဲ့ဒီတော်ထိုင်းရေးရေဆန်ဖြီးချင်းအတွက်ပြင်ဆင်ပြီးတော့တိုက်ပွဲဝင်ကြရမှာဖြစ်ပါတယ်ဘယ်သူတွေပါလဲပြောပြော
အမျိုးသားအောင်ပွဲအတွက်အသင်းရင်းပြီးပြည်ဆက်နေရတဲ့အရေးပေါ်အခြေအနေမှာချင်းဟူသောအမျိုးသားစုစည်းမှုနဲ့တွေးစီညီညွတ်မှုတည်ဆောက်နိုင်ခဲ့ပြီးမရှိမရှိမဲ့လက်နက်ကင်ဆွဲလျက်ခုခံတော်လှန်နေနိုင်ခဲ့ပါတယ်။အဲ့ဒီလိုခုခံတော်လှန်နေတာဒီနေ့တင်းတင်းတင်းပြီးခဲ့ပါပြီ။ဒီထဲမကပါဘူးကျွန်တော်တို့မှာတနိုင်ငံလုံးမှာ CDM အများဆုံးဆိုတာကျွန်တော်တို့ဝန်ထမ်းအလုပ်ရှောက်ထပ်ပြီးအနည်းဆုံးဆိုတာလေကျွန်တော်တို့ချိန်မျိုးတွေဖြစ်ပါတယ်အဲ့ဒါတကယ်အားရဆရာဖြစ်ပါတယ်ကျွန်တော်တို့ဒီချင်းအဲ့ဒီအဖြစ်ကငါတို့ရဲ့မြို့ချိစိတ်တင်းပြမှုတစ္ဆာရှိမှုစိတ်လုံးညင်ညွတ်မှုပေးစားမှုနဲ့တိုက်ရိုက်ခိုက်ရင်နဲ့ကျွန်တော်တို့ဆွမ်းဆောင်ရည်ပေါ်မှာပဲမူတည်ပါတယ်နောက်ဆုံးအနေနဲ့တိုက်တွန်းချင်တာကဒီနေ့ဒီချင်းဒီနေ့ရမှာကျင်းပနေတဲ့84မြောက်ချင်းမျိုးသားနေဟာကျွန်တော်တို့လွန်ခဲ့တဲ့83နှစ်တာအတွင်းရရှိပြီးတော့အမျိုးသားစိတ်လုံးညင်ညွတ်မှုနဲ့အမျိုးသားနိုင်ငံရေးရည်ရည်ချင်းတင်ပြီးတော့အားလုံးပါဝင်တဲ့ဒီတူတူတရားဒီနေ့ဤအခါတမရမှာကျွန်တော်ရဲ့ပြည်သူတို့ကိုတိုက်တွန်းရင်းနေကုန်ချုပ်ပါတယ်အားလုံးကိုဒေစားပါတယ်